ထိုင်ဝမ်မှာ2024ခုနှစ်ဇန်နဝါရီလမှကျင်းပမယ်ရွှေကောက်ပွဲကာလနီးကပ်လာချိန်မှာထိုင်ဝမ်ကျင်းအနည်းဝင်ချိန်မှာတရုတ်ရဲ့စစ်ရေးလှုပ်ရှားမှုတွေပုံမှန်မြင့်တက်လာတယ်လို့ CNN ကဖော်ပြခဲ့ပါတယ်။နိုဝင်ဘာ30ရက်ကတရုတ်လေရင်တွေဟာထိုင်ဝမ်ရေလက်ကြားရဲ့အလဲစီးကိုဖျက်ဆီးမောင်းနှင်ခဲ့မှုအပါအဝင်ထိုင်ဝမ်ကျင်းအနည်းဝင်ချိန်မှာတရုတ်ရဲ့စစ်လေရင်တွေနဲ့စစ်သင်္ဘောများကိုတွေ့ရှိခဲ့ရကြောင်းထိုင်ဝမ်ကသတင်းထုတ်ပြန်ခဲ့ပါတယ်။တရုတ်က၎င်းရဲ့နယ်နိမိတ်တစ်ခုအဖြစ်ကြေညာခံထားရတဲ့ထိုင်ဝမ်ဟာပြီးခဲ့တဲ့လင်းနှစ်တာကာလအတွင်းထိုင်ဝမ်ကျွန်းအနီးမှာတရုတ်စစ်တပ်ရဲ့ကင်းလွတ်မှုတွေစစ်ရေးလက်ကျင့်မှုတွေနဲ့ပတ်သက်ပြီးမကြာခဏဇော်ရကတက်ခဲ့ပါတယ်။ထိုင်ဝမ်မှာဇန်နဝါရီ23ရက်နေ့တမရရွေးကောက်ပွဲနဲ့လွှတ်တော်ရွေးကောက်ပွဲတွေပြုလုပ်ဖို့စီစဉ်ထားပါတယ်။လက်ရှိမှာမဲဆွဲစည်းရုံးမှုကာလဟာအမြင့်ဆုံးအခြေအနေကိုရောက်ရှိနေပါတယ်။အဲ့ဒီရွေးကောက်ပွဲတွေမှာတရုတ်နဲ့ဆက်ဆံရေးဟာရွေးကောက်ပွဲဝင်ကိုယ်စားလှယ်လောင်းတွေအကြားအဓိကထားရှင်ပြန်ရမယ့်အကြောင်းအရာတစ်ခုဖြစ်နေပါတယ်။နိုဝင်ဘာ30ရက်နေ့မနက်ပိုင်းမှာစပြီးတရုတ်ရဲ့ခြေတန်းနဲ့ခြေစစ်တင်တိုက်လေရင်များရဟယင်များကိုထိုင်ဝမ်ကျွန်းရဲ့အနောက်တောင်ဘက်နဲ့တိုင်ပင်မြို့တို့အနီးမှာကင်းလက်ပြန်တန်းခဲ့ကြောင်းထောက်လန်းတွေ့ရှိခဲ့ရတယ်လို့ထိုင်ဝမ်ကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ခဲ့ပါတယ်။တရုတ်စစ်လေရင်များကစစ်တပ်စင်ဟာထိုင်ဝမ်ရေလက်ကြားရဲ့အလဲစီးကိုဖျက်ဆီးမောင်းနှင်ခဲ့ပါတယ်။အဲ့ဒီနေရာဒေသတစ်ပိုင်းမှာတရုတ်စစ်တင်ပေါ်တွေနဲ့ပူးတိုးတိုက်ခိုက်ရေးဆိုင်ရာကင်းလက်မှုတွေကိုလှုပ်ဆောင်ခဲ့တယ်လို့ထိုင်ဝမ်ကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ခဲ့ပါတယ်။ထိုင်ဝမ်ရေလက်ကြားရဲ့အလဲစီးဟာထိုင်ဝမ်နဲ့တရုတ်အကြားတရားမဝင်နယ်စပ်စည်းတစ်ခုအဖြစ်ရှုမြင်ခံရပြီးတရုတ်လေရင်တွေဟာအဲ့ဒီအလဲစီးကိုဖျက်ဆီးဝင်ရောက်ပြီးပြန်တမ်းမှုတွေမကြာခဏလှုပ်ဆောင်လျက်ရှိပါတယ်။